ကျေးဇူးပြုကျွန်တော်ကကျမ်းစာတစ်ပိုက်လောက်လိုက်ပြီးစူးစိချင်ပါတယ်လို့တိမောသေဩဝါဒစာပထမဆုံးခန်းကြီး2အငယ်73ဖြစ်ပါတယ်ထို့ကြောင့်အာဒံကိုရှေ့ဥစွာဖန်ဆင်းတော်မူ၍နောက်မှအေးဝါကိုဖန်ဆင်းတော်မူ၏ကျမ်းစာကိုကြည့်တဲ့အခါမှာဒါယူယူလေးပါပဲသူဘာပြောထားလဲဆိုရင်အာဒံကိုရှေ့ဥစွာဖန်ဆင်းပြီးနောက်မှအေးဝါကိုဖန်ဆင်းတယ်ဆိုတာဒါကျွန်တော်တို့အားလုံးသိပြီးသားဖြစ်တယ်ကောင်းပြီဒါဆိုရင်အဲ့ဒီအာဒံကိုရှေ့ဥစွာဖန်ဆင်းပြီးအေးဝါကိုနောက်မှဖန်ဆင်းတဲ့အကြောင်းအရာဆိုရင်ကပ္ပဝုချံခန်းကြီး1ကိုကျွန်တော်တို့ကြည့်ရအောင်ကပ္ပဝုချံခန်းကြီး1မှာဒီလိုပါကပ္ပဝုချံခန်းကြီး1မှာအငွေ26မှာကျွန်တော်တို့အားလုံးရှင်းပြီးကျွမ်းဝင်တဲ့အကြောင်းအရာလေးရှိတယ်ဖခင်သခင်ကလူကိုသူ့ရဲ့ပုံတရားနဲ့ညီဖန်ဆင်းတယ်ဒါနဲ့မတူတာကဘာလဲဆိုရင်အာဒံအပြင်အာဒံလို့ပြောရင်ကျွန်တော်တို့အားလုံးတွဲပြီးမြင်တာအေးဝါအဲ့ဒီအေးဝါနဲ့ပတ်သက်တဲ့အရာကိုကျမ်းစာကဘယ်မှာဖော်ပြလဲဆိုကပ္ပဝုချံခန်းကြီး1မှာမှအသေးစိတ်ဖော်ပြကျမ်းစာကိုကြည့်တဲ့အခါမှာကောင်းပြီကပ္ပဝုချံခန်းကြီး1ကိုကျွန်တော်တို့တစ်ချက်ကြည့်မယ်အဲ့ဒီကပ္ပဝုချံခန်းကြီး1အငယ်27 22မှာကျမ်းစာကအဲ့ဒီအရာလေးကိုကျွန်တော်တို့အတူတူကတွေ့ရင်ဖတ်စီခြင်းပါတယ်ထိုကသာဝရရှင်ဘုရားသခင်သည်လူကိုကြီးသောအိတ်ရှင်ဖြင့်အိတ်စီတော်မူ၍လူအိတ်ပျော်စဉ်သားကိုစိတ်ဆက်စေတော်မူ၏။သာဝရှင်ဘုရားသခင်သည်နတ်ယိုးဖြင့်လူမိန်းမကိုဖန်ဆင်း၍လူရှိရာသို့ဆောင်ခဲ့တော်မူ၏လို့ကျမ်းစာမှာဖော်ပြတယ်။ကောင်းပြီအဖြစ်အပျက်ကဒီလိုပါ။တရက်တော်ဘုရားသခင်ပါလို့လဲဆိုရင်အာဒံကိုကြီးသောအိတ်ရှင်နဲ့အိတ်စီရလို့ကျမ်းစာကဖော်ပြတယ်။ကြီးသောအိတ်ရှင်နဲ့အိတ်စီပြီးအာဒံအိတ်ပြောတဲ့အခါမှာပါလို့လဲဆိုရင်အဲ့ဒီအာဒံရဲ့နတ်ယိုးကိုထုတ်တယ်လို့ကျမ်းစာကဖော်ပြ။ပြန်ပြောပြရစီတရက်မှာအာဒံကိုဘုရားသခင်အိတ်စီပြီးအဲ့ဒီအာဒံအိတ်ပြောတဲ့အခါမှာအာဒံရဲ့နံယိုးကိုဘုရားသခင်ထုတ်ထုတ်ပြီးပါလို့လဲဆိုရင်အယိုးအစားတဲ့အသားကိုစိတ်ဆက်စီတယ်လို့ကျမ်းစာမှာဖော်ပြတယ်။ထုတ်တာကအယိုးပဲဒါပေမဲ့ဘုရားသခင်ကအသားကိုပါစိတ်ဆက်ပလိုက်တယ်စိတ်ဆက်ပြီးတော့မှပါလို့လဲဆိုရင်အဲ့ဒီလူမိန်းမကိုဘုရားသခင်ကဟုတ်ပြီနော်အာဒံအဖို့ဖန်ဆင်းပြီးလူအာဒံရှိတဲ့နေရာကိုခေါ်လာတယ်လို့အငယ်20မှာအဆုံးသတ်ထားတယ်။ကောင်းပြီဒီနေရာကိုကြည့်တဲ့အခါမှာရိုးရိုးလေးပါအာဒံကိုအိတ်ပြောစီတယ်ပြီးတော့နံယိုးကိုထုတ်တယ်အယိုးအစားအသားကိုစိတ်ဆက်ပြီးလူမိမ့်မအေးဝဖြစ်လာတယ်။ဘယ်ကနေလဲဆိုရင်နံယိုးကနေ။ပြန်ပြောပါမယ်ဘယ်ကနေလဲဆိုရင်နံယိုးကနေ။ကောင်းပြီကျွန်တော်တို့ကစမ်းစာရင်နောက်တစ်ပိုက်လောက်လိုက်ဆိုပြီးပါ။ရှင်ရောခရစ်ဝင်ခန်းကြီး19အငယ်34ဖြစ်ပါတယ်လိုက်ဆိုပြီးပါ။ထို့အခါစစ်တီရဲတယောက်သည်နဘေးတော်ကိုလက်နှင့်ထိုးပေါက်၍သွေးနှင့်ရည်သည်ချက်ချင်းထွက်လာ၏။ရှောကရုဝေခန်းကြီး19ဒီယေရှုခရစ်တော်ဘုရားရဲ့ crucifixion process ကိုပေါ်ပြထားတဲ့ကျမ်းပိုက်ဖြစ်တယ်။ကျမ်းအခန်းကြီးဖြစ်တယ်။ဆိုတော့အဲ့ဒီမှာကြည့်တဲ့အခါမှာဘာတွေ့ရမလဲဆိုရင်ယေရှုဘုရားကလက်ဝါးကတ်တိုင်မှာအသေခံတဲ့အခါမှာသူတို့ကအဲ့ဒီအသေခံနဲ့အပြစ်ဒဏ်စီရင်ခြင်းခံရတဲ့အပြစ်သားတွေဒီအသက်ကုန်မကုန်သိဖို့အတွက်စမ်းသပ်ရ။ဘာကြောင့်လဲဆိုရင်အဲ့ဒီကားတိုင်မှာယေရှုဘုရားကိုတင်တဲ့အချိန်ဒီအားလုံးပေါင်းလိုက် crucifixion process ဒီ9နာရီကြာတယ်။အပြစ်စီရင်ရတကားကနေအဲ့ဒီဂောလာဂောသကရာနီဥကောင်းခွန်ဆိုတဲ့အရက်ကိုရှောက်တာက3နာရီကြာတယ်ကားတိုင်းတမ်းပြီးရှောက်တာပြီးတော့အပေါ်မှာအဲ့ဒီကားတိုင်းပေါ်မှာချိတ်ဆွဲခြင်းခံတာက6နာရီကြာတယ်ကေအိုဘီပြီးလဲပြီးတော့ကျန်းစာကရှင်လူကခုတ်ဝင်ထဲမှာဒီလိုပေါ်ပြတာကိုမောတဲ့အချိန်ကနေ3ချက်တီးအချိန်တိုင်အောင်မောင်မိုက်အတီဖြစ်တယ်လေ3ချက်တီးပြီးလဲပြီးတော့ရောဟိုဘက်ဘေးကစစ်တရေအော်စစ်တရေတွေကဘာလုပ်လဲဆိုရင်ဟိုဘက်ယေရှုဖခင်ရဲ့ဘေးမှာရှိတဲ့ဓမြတွေကိုတိမ်မတိစမ်းကြည့်တာ6ရောက်အယိုးကိုချိုးတာဒါပေမဲ့ယေရှုရဲ့အယိုးကိုမချိုးရအောင်ဘာကြောင့်လဲအဲ့ဒါထာဝရဘုရားရဲ့ပတ္တကတူဖြစ်တယ်။ပတ္တကတူကြီးရုံမချိုးရအောင်။ဒါနဲ့ဘယ်လိုဆန်းလဲဆိုသူကြမှာနော်။အဲ့ဒီစစ်တရေကနဘေးတော်ကိုဘာနဲ့ထိုးလိုက်ဆို။လက်ဝါးကားလိုက်မှာရှိတဲ့ယေရှုကိုလမ်းနဲ့ထိုးလိုက်တာ။ဘာထွက်လာလဲဆိုရင်သွေးနဲ့ရည်ထွက်လာတာ။ဒီချနာတော်မှာဒီနေ့ဘုရားသခင်ကအာဒံကိုအထောက်အမဖြစ်စေမဲ့အေးဝါကိုအာဒံရဲ့နဘေးနံယိုးကနေထုတ်ဖို့ဖန်ဆင်းခဲ့တယ်လို့ကျမ်းစာကားကိုပြောချင်ပါတယ်။အယိုးအစားအသားကိုစီစက်တာ။အဲ့လိုအယိုးစားအသားကိုစိစက်ဖော်ထုတ်ဖန်ဆင်းခဲ့တယ်လို့ခရစ်တော်ရဲ့နဘေးကနေပြီးသူ့ရဲ့တတို့သမီးဖြစ်တဲ့အသင်းတော်ကိုဘုရားသခင်ဖော်ထုတ်ခဲ့တယ်။ဒါကြောင့်တေချာနာတော်မှာအသင်းတော်ဖြစ်ခြင်းအတွက်ပထမဆုံးလိုအပ်တာဆာရွက်စာတမ်းမဟုတ်ဘူး။အသင်းတော်ဖြစ်ခြင်းအတွက်ပထမဆုံးလိုအပ်တာဟိုဝါဒီယာမဟုတ်ဘူး။အသင်းတော်ဖြစ်ခြင်းအတွက်အခြေခံလိုအပ်ချက်သည်ယေရှုခရစ်တော်စီကစီစဉ်လာတဲ့သွေးနဲ့ရည်ဖြစ်တယ်မိတ်ဆွေ။ယေရှုခရစ်တော်ရဲ့အသွေးတော်မှာပါပဲကျွန်တော်ကိုကျွန်တော်အသင်းတော်ပါအသင်းသားလို့သတ်မှတ်လို့ရခေါင်းရမယ်ဒါပေမဲ့ဖခင်သခင်အမြင်မှာကျွန်တော်အသင်းတော်မဟုတ်
ယေရှုခရစ်တော်ရဲ့နှုတ်ကပတ်တော်တည်ဟူသောရှိမပါဘဲနဲ့အဲ့ဒါမရှိဘဲနဲ့အဲ့ဒါကိုမယုံဘဲနဲ့ကျွန်တော်ခရစ်ယာန်ဖြစ်တာနှစ်ပေါင်းများစွာကြာပါပြီလို့တက်သေးတာတကားနဲ့ကျွန်တော်ကြွေးကြော်နိုင်ကောင်းကြွေးကြော်နိုင်လိမ့်မယ်ဒါပေမဲ့ဖျားရှိမှကျွန်တော်ဘာမှမဟုတ်ဖျားရှိမှကျွန်တော်အဖြစ်သားဖြစ်နေစေဒါပေမဲ့အသင်းတော်ဖြစ်ခြင်းရဲ့အခြေခံလိုအပ်ချက်ကဘာလဲဆိုရင်အဲ့ဒီယေရှုဖျားရဲ့ကိုယ်ထဲကစီးဆင်းလာတဲ့သွေးနဲ့ရည်ဖြစ်တယ်တနည်းအားဖြင့်ကျွန်တော်တို့အဖြစ်ကိုဖြေလွတ်စေတဲ့ဖခင်ရဲ့လှုပ်ဆောင်ချက်နှုတ်ကပတ်တော်ဒါကိုဆိုလိုတယ်။ကောင်းပါပြီ။ဒါဆိုရင်ခုနကကဘာဦးချန်းခန်းကြီးနှစ်လေးကိုပြန်သွားကြတယ်။အဲ့ဒီမှာအဲ့တော့ထာဝရရှင်ဖခင်တခင်ကလူမိန်းမကိုဖန်ဆင်းရွေးဆိုတဲ့စကားလုံးကိုတွေ့ရပါလိမ့်မယ်။ကဘာဦးချန်းမှာဖန်ဆင်းခြင်းဆိုတဲ့စကားလုံးကိုများများတွေ့ရမှာ။များများတွေ့ရမှာ။ဒါဖန်ဆင်းခြင်းဆိုတဲ့စကားလုံးကမြန်မာကျမ်းစာမှာဖတ်ရင်တော့ဖန်ဆင်းတယ်ဖန်ဆင်းတယ်ဖန်ဆင်းတယ်လို့ပဲပါတာ။ဥမာဆိုကြပါစို့အစအုံးနဲ့ဘုရားသခင်ကြီးကောင်းကင်ရဲ့မြေကြီးကိုဖန်ဆင်းတော်မူဤလို့ပြောတဲ့အခါမှာအဲ့ဒီဖန်ဆင်းတယ်ဆိုတဲ့စကားလုံးဒီတခါမှမရှိခဲ့ဘူးတဲ့အရာ nothing to something ကိုသူ့ရဲ့မူရင်းဘာသာစကားမှာပြောတာကောင်းကင်ရဲ့မြေကြီးဒီတခါမှမရှိခဲ့ဘူးအဲ့ဒီတခါမှမရှိဘူးတဲ့ကောင်းကင်ရဲ့မြေကြီးကိုဘုရားသခင်ကဖြစ်စေတဲ့ဖန်ဆင်းတယ်ဒါကိုဆိုလိုတယ်ဒါပေမဲ့ဒီနေရာမှာကျတော့လူမိမ့်မကိုအဲ့ဒီအယိုးကနေအသားကိုစိစက်ပြီးဖြစ်စေတာအဲ့လိုမဟုတ်ဘူးဘယ်လိုလဲသိလားအာဒံကိုအာဒံကိုအမိပြုအာဒံကိုအရင်ဖန်ဆင်းပြီးမှအာဒံရဲ့အထဲကထုတ်ပြီးဒီလိုပါမူရင်းစကားမှာဒီလိုပြောတယ်ဖယားသခင်အဲ့ဒီဖန်ဆင်းတာကဖယားကိုဖန်ဆင်းတဲ့ဖယားရဲ့ကျွမ်းကျင်မှုနဲ့သူက build လုပ်တာတိဆောက်တာအတိတ်ဘယ်ကအဲ့ဒီအယိုးကိုယူပြီးဖခင်ရဲ့ဉာဏ်ရည်ဖခင်ရဲ့ဖြစ်ခြင်းဖခင်ရဲ့ကျွမ်းကျင်မှုဖခင်ရဲ့ဂုံအင်္ကာနဲ့အညီအဲ့ဒီအယိုးကိုအေးဝအနေနဲ့ဖခင်သခင်ဖန်ဆင်းတာဒါကြောင့်တေချာနားထောင်စေချင်တယ်ဒီနေ့ဒီမှာရှိတဲ့မိသားစုသင်ဟာဖခင်ရဲ့တတို့သမီးအသင်းတော်ဖြစ်ယူမှန်ရင်သင်ကိုဖခင်သခင်ကသူ့ရဲ့ကျွမ်းကျင်မှုသူ့ရဲ့အဖြစ်တော်နဲ့အညီတိဆောက်နေတယ်ဆိုတာမမေ့ပါနဲ့အာမင်ကောင်းပါပြီဒီတော့ကျမ်းစာမှာကြည့်တဲ့အခါမှာအဲ့ဒီတတိုးသမီးအကြောင်းကိုပြောမယ်ဟေ့ဆိုရင်ဒီလိုပါဒီနေ့ကျွန်တော်တို့ဒီ bulletin ထဲမှာပေးထားတဲ့ကျမ်းပိုက်လေးအကြောင်းကိုကျွန်တော်တို့အခုစပြီးဆင်ခြင်မှာဖြစ်ပါတယ်အသင်းတော်လို့ပြောတဲ့အခါမှာအဆောက်အဦကိုပြောတာမဟုတ်အသင်းတော်လို့ပြောရင်ထိုင်ကုန်ကိုပြောတာမဟုတ်ဘူးအသင်းတော်လို့ပြောရင်ပုပစ်ကိုပြောတာမဟုတ်ဘူးအသင်းတော်လို့ပြောရင်ယေရှုသည်ကျွန်တော်ကျမရဲ့အရှင်သခင်ယေရှုသည်ကျွန်တော်ကျမမလုံနိုင်တဲ့အမှုရာကိုကျွန်တော်ကျမကိုစားလုပ်ပေးခဲ့ပြီးကြောင်းဒါသိတာမဟုတ်ဘူးစိတ်နှလုံးနဲ့ယုံကြည်နှုတ်ဖြင့်ဝန်ခံပြီးတော့သူတိုင်းကိုဆိုလိုပါတယ်အဲ့ဒါအသင်းတော်ပါကောင်းပါပြီအဲ့ဒီအသင်းတော်နဲ့ပတ်သက်ပြီးကျမ်းစာကဒီလိုပြောပါတယ်ရှမသက်ခရစ်ခန်းကြီး16အငယ်18မှာသင်သည်ပေတရုဖြစ်၏ဆိုတဲ့ဇာတ်ကားနဲ့အဲ့ဒီမှာကျမ်းစာကစတယ်ပေထရုကိုယေရှုဖခင်ကပြောတာပါခရစ်ဝင်ကျမ်းဖြစ်တဲ့ကြောင့်ယေရှုဖခင်နဲ့တပည့်တွေနဲ့သွားလာတဲ့အကြောင်းကိုကျွန်တော်တို့ဖတ်ရမယ်အဲ့ဒီနေရာမှာတနေရာရောက်တော့ပေထရုကိုယေရှုဖခင်ကဒီလိုပြောတယ်သင်သည်ပေထရုဖြစ်၏ဟာကျမ်းစာရဲ့အစကဒီလိုလားသင်သည်ပေထရုဖြစ်ဟုတ်ပြီပေထရုကပေထရုပေါ့အမှန်တကယ်တော့ပေထရုဆိုတဲ့နာမည်အတိတ်ပဲရှိတယ်ပေထရုဆိုတဲ့နာမည်ရဲ့မူရင်း Greek ဘာသာစကားဒီသူက Petros လို့ခေါ်တယ် Petros Petros ဆိုတဲ့အတိတ်တွေကဘာလဲဆိုရင်သူကရှောက်စီရခဲကိုပြောတာကျောက်စီရခဲ။ဒါကြောင့်အဲ့ဒီရှိအဲ့ဒီပေထရုကိုကေဖလို့လည်းခေါ်တယ်။ကေဖဆိုတာအဲ့အာရဗိဘာသာစကားနဲ့ကျောက်စီရခဲကိုပဲပြောတာ။အဲ့တော့ကောင်းပြီ။အတိတ်ဘယ်ကဆိုလိုချင်တာကေပေထရုတင်းဒီပေထရုဖြစ်ဆိုတာဓာတ်ရိုက်ဘာသာပြန်လိုက်တော့တင်းဒီကျောက်စီရခဲဖြစ်ရတယ်။အောက်မှာဆက်ပြောတယ်။ဤကျောက်ပေါ်မှာငါအသင်းတော်ကိုငါတည်ဆောက်မည်။စဉ်းစားကြည့်တယ်။တချို့တချို့တော့ဒီမှာဒီနေ့ကဘာပေါ်မှာမိမိကိုယ်ကိုခရစ်ယာန်လို့ပြောနေတဲ့အဖွဲ့အစည်းတွေအများကြီးရှိတယ်။တချို့လူတွေကဘာပြောလဲဆိုရင်တချို့လူတွေက hey ငါတို့ကအနှစ်မင်းတို့ကအကာဟာဒါဆိုရင်သူတို့ကအနှစ်သူတို့ကအကာဆိုငါတို့ကဟိုအပြင်ရဆိုငါတို့ကအခွန်အဆင့်အောင်မရှိဘူးလို့ကိုယ့်အကူထင်စရာရှိတယ်မဟုတ်ဘူးဘာကြောင့်သူတို့ဒီလိုပြောလဲဆိုအဲ့ဒီစကားကြောင့်အဲ့ဒီဂျမ်ပိုက်ကိုယူပြီးပြောတာဘာကြောင့်လဲယေရှုကိုယ်တိုင်ကပြောခဲ့တာလေပေထရုမင်းဟာပေထရုဖြစ်တယ်အဲ့ဒီကြောက်ပေါ်မှာငါအသင်းတော်ဝန်ကတည်ဆောက် hey ပေထရုကမှအမှန်ကန်ဖောင်ဒေးရှင်းမင်းတို့ဘယ်ကဖောင်ဒေးရှင်းနေလဲသွားမင်းတို့ဘယ်နာဘာဖောင်ဒေးရှင်းနဲ့ဘာအသင်းတော်လို့ကိုတတ်မှတ်နေတာလဲပြောလာရောဒါပေမဲ့ကျမ်းစာကိုကြည့်တဲ့အခါမှာဒီလိုပါနှစ်ပိုင်းခွဲထားတယ် you are petros အတိတ်ဘယ်ကသင်ဟာကြောက်စီရခဲဖြစ်တယ်အောက်တော့အောက်မှာအဲ့ခါဝင်မှာပြောတာဤကြောက်ပေါ်မှာကောင်းပြီကဘာဦးချန်းခန်းကြီး1ကိုပြန်သွားခြင်းပါတယ်ကဘာဦးချန်းခန်းကြီး1ကိုကြည့်တဲ့အခါမှာကဘာဦးချန်းခန်းကြီး1လို့ပြောရင်ဖန်ဆင်းခြင်းကိုပြောတာပါမျက်လုံးတွေမပြူးပါနဲ့ကဘာဦးချန်းခန်းကြီး1ဆိုရင်ကဲကောင်းပြီအဲ့တော့ကဘာဦးချန်းခန်းကြီး1မှာဖန်ဆင်းခြင်းကိုကြည့်တဲ့အခါမှာပထမရက်ဒုတိယရက်အခုပြောခြင်းတာတတိယရက်အကြောင်းပါတတိယရက်ကိုရောက်တဲ့အခါမှာဘုရားသခင်ကပထမဦးဆုံးပါပြောလဲဆိုရင်ယေရှုဝေးစေကုန်းပေါ်စေဟုအမိန့်တော်ရှိသည့်အတိုင်းဖြစ်လေ၏။ဘာကိုပြောနေတာလဲ။ကပ္ပဝုချန်းခန်းကြီး1အငယ်1မှာကျမ်းစာကဒီလိုပြောတယ်။
ညီကြီးသည်အစင်းတံမရှိလွတ်လပ်လဟာဖြစ်၏နည်းနည်းရရက်ကိုမောင်မိုက်ဖုံးလွှမ်း၍ရေမျက်နှာပြင်ပေါ်မှာဖယားသခင်၏ဝိညာဉ်တော်သည်လှုပ်ရှားတော်မူ၏ဒါဆိုရင်ဒီလိုနားလည်ရတယ်အဲ့ဒီညီကြီးဟာအစင်းတံမရှိလွတ်လပ်လဟာဖြစ်တဲ့အချိန်ကာလမှာညီကြီးဆိုတာမပေါ်သေးဘူးဘယ်အောက်ရောက်လဲဆိုရေအောက်ရောက်နေတာတော့ကျမ်းစာထဲမှာရေ3မျိုးရှိပါတယ်ဒီနေ့ကပ္ပဝုချမ်းမှာကပ္ပဝုချမ်းခန်းကြီး1ကနေပြီးတော့မှနောအေးလက်ထက်ရေလွမ်းမိုးခြင်းအထိပေါ်ပြတဲ့ရေအဲ့ဒီရေဟာဘာရေကိုပြောရလဲဆိုစီရင်တဲ့ရေကိုပြောတာဒါတော့အတိတ်ဘယ်ကမြေကြီးဟာရေအောက်မှာရောက်နေတယ်ဆိုရဲအဲ့ဒီကပ္ပဝုချမ်းခန်းကြီး1အငယ်2ရဲ့ဆိုလိုရင်းကအဲ့ဒီရေဒီစီရင်တဲ့ရေဖြစ်တဲ့အတွက်ကြောင့်မြေကြီးဒီ under the judgment လို့အတိတ်ဘယ်ရစီရင်ခြင်းရဲ့အောက်မှာရောက်နေတာကောင်းပြီအဲ့ဒီအချိန်တွေကပထမရံမှာဘုရားသခင်ကအလင်းကိုဖန်ဆင်းတယ်အလင်းကိုဖန်ဆင်းတဲ့အချိန်မှာလည်းမြေကြီးပေါ်မလာသေးဘူးဒုတိယရံမှာဘုရားသခင်ကအရေအလယ်မှာမုန်းမင်းတစ်ချက်ကိုဖြစ်စေပြီးတော့မုန်းမင်းတစ်ချက်အပေါ်မှာရှိတဲ့ရေနဲ့အောက်မှာရှိတဲ့ရေကိုဘုရားသခင်ပိုင်းခြားတယ်ဒုတိယရံမှာလည်းကုန်းကြီးမပေါ်လာသေးဘူးတတိယရံမှာအခုနောက်ကကျွန်တော်တို့ပြောတဲ့စကားထာဝရရှင်ဘုရားသခင်ကလည်းယေစုဝေးစေကုန်းပေါ်စေအဲ့ဒီနှုတ်တော်တဲ့စကားကိုဘုရားသခင်စေလွတ်လိုက်တော့မှဘာဖြစ်သွားလဲသိလားယေရှုဝေးသွားတယ်ကုန်းကြီးပေါ်လာတယ်ဒါကြောင့်ဘုရားသခင်ကဘာလုပ်လဲဆိုအဲ့ဒီတတရားရဲ့ပထမပိုင်းမှာယေရှုဝေးရာကိုပင်လယ်လို့ဘုရားသခင်ခေါ်ပေါ်သမုတ်ပြီးပေါ်လာတဲ့ကုန်းကိုမြေလို့ဘုရားသခင်ခေါ်ပေါ်သမုတ်တယ်နှစ်ပိုင်းရှိတယ်တတရားမြောင်းနေမှာဖန်ဆင်းခြင်းနဲ့ပတ်သက်ပြီးဘုရားသခင်ကျွန်တော်တို့ကိုနားလည်စေခြင်းနဲ့ရာအများကြီးရှိပါတယ်အဲ့ဒီထဲမှာမှ၃ရက်မြောင်းနေမှာလဲနှစ်ပိုင်းရှိတယ်လို့၆ရက်မြောင်းနေမှာလဲနှစ်ပိုင်းရှိတယ်ဘာကြောင့်လဲအဲ့ဒီလိုယေရှုဝေးစေကုန်းပေါ်စေဆိုတဲ့နှုတ်ကပတ်စကားကိုပြောပြီးအဲ့ဒီလိုဖြစ်သွားတဲ့ခါမှာဘုရားသခင်ကပြောလဲဆိုထိုအမှုအရာကောင်းသည်ပြောပြရအောင်တခြားနေ့တွေမှာတော့ထိုအလင်းကောင်းသည်ကိုဘုရားသခင်မြင်တော်မူ၍ဒုတိယနေ့မှာတော့ဘုရားသခင်ဘာမှမပြောဘူးကောင်းတယ်ဆိုပဲမပြောဘူးဒါပေမဲ့တတိယနေ့ရောက်တဲ့ခါမှာပထမပိုင်းမှာတည်းကယေရှုဝေးပြီးကုန်းကြီးပေါ်ထွက်လာတာကိုမြင်တဲ့ခါမှာဘုရားသခင်ဒီလိုပြောတယ်ထိုအမှုအရာကောင်းတယ်ပြီးတော့မပြီးသေးဘူးဒုတိယပိုင်းဆက်လာတယ်အဲ့ဒီပေါ်လာတဲ့ကုန်းမြေပေါ်မှာတဲ့အပင်ပေါက်စီလို့ဘုရားသခင်ပြောတယ်အခုဤကြောက်ဆိုတဲ့စကားလုံးလေးကိုရှင်းပြချင်တာပါကောင်းပြီပြန်ပြောပြရစီ၃ရက်မြောက်နေ့ရဲ့ပထမပိုင်းမှာဘုရားရဲ့နှုတ်ကပတ်တော်စကားနဲ့ကုန်းမြေပေါ်လာပြီးဒုတိယပိုင်းမှာအဲ့ဒီကုန်းမြေပေါ်မှာအပင်ပေါက်လာတယ်တတိယနေ့ဖြစ်တဲ့တကြောင်ကျမ်းစာကိုကျွန်တော်တို့ဖတ်ရင်အဲ့ဒီထာဝရဘုရားရဲ့တမန်ကျမ်းဒီနည်းနည်းရာနဲ့ဖြစ်နေတယ်ဆယ်ကာဖတ်မကုန်နိုင်ဘူးဘာကြောင့်လဲတခါဖတ်တခါဖခင်ရဲ့နဲ့နေခြင်းကိုပူခံစားလာရတာကိုကောင်းပြီအဲ့ဒီထဲမှာမှကျန်းစာထဲမှာဂိန်းကနန်းနေတုံထားတာခဏခဏတွေ့ရတယ်ဥပမာနော်ယီသင်းမောဆိုရင်အတောင်60မြင့်နေဟောရှောလမုန်ဘိမှန်ဆိုရင်အတောင်60မြင့်နေဘယ်နှပီရှိတယ်ဘလောက်ကျဲတယ်ဘာညာအတိအကျဖခင်သခင်ပြောတယ်ဘာကြောင့်လဲသိလားအဲ့ဒီအတိုင်းအတာတွေမှာကိုဆိုလိုရင်းရှိတယ်အတိတ်တွေကကျန်းစာရဲ့ဂိန်းကနန်းနေမှာကိုဆိုလိုရင်းရှိတယ်။ဥပမာနံပါတ်1ဆိုရင်ဗာတိပဲ။တချို့ကပြောတယ်ယုံကြည်သူတွေဖမ်းမိလိုက်တယ်။နံပါတ်9ဆိုတာဗာလဲ Lucky 7။ဘာသူပြောလဲ Lucky 7လို့။နံပါတ်9ဆိုတာ Lucky 7မဟုတ်ဘူး။နံပါတ်9တည်ဖရားရဲ့ညီဝချင်းချမ်းသာဖြစ်တယ်။ဖရားသခင်အမှုအရာပြီးစီခြင်းဖြစ်တယ်။ကောင်းပြီဒါဆိုရင်အခုတတိယနေ့အကြောင်းကိုပြောနေတာပါ။နံပါတ်3ကနန်းအတိတ်တွေကဗာတယ်။ဘိန်းနားကလူကိုပြောရအောင်။မိတ်ဆွေကြကြလေးပြောပါမိတ်ဆွေနံပါတ်3ဆိုတာရှင်ပြန်ထမြောက်ခြင်းနဲ့ရှင်တန်ကြီးထွားခြင်းဖြစ်တယ်ပြန်ပြောရအောင်မိတ်ဆွေနံပါတ်3ဆိုတာရှင်ပြန်ထမြောက်ခြင်းနဲ့ရှင်တန်ကြီးထွားခြင်းဖြစ်တယ်ကောင်းပြီဒါဆိုရင်အဲ့ဒီတတရားညောင်းနေမှာဖခင်လုတ်ခဲ့တဲ့အမှုကိုကျွန်တော်တို့အခုစင်ကြင်ပြီးနံပါတ်3ရဲ့အတိတ်တွေကိုနားလည်လာတာနံပါတ်3ဟာဘာလဲယေရှုဝေးစေကုန်းပေါ်စေဆိုတာ under the judgment ဖြစ်နေတဲ့အရာကိုဖခင်ရဲ့နှုတ်ကပတ်တော်ဆီလွတ်လိုက်တဲ့လူသားယေရှုရောက်လာတာအဲ့ဒီလူသားယေရှုတည်ဟူသောနှုတ်ကပတ်တော်ရောက်လာခြင်းအပြင်စီရင်ခြင်းအောက်မှာရှိနေတဲ့ကျွန်တော်တို့မှာအလုံးသည်စီရင်ခြင်းအပေါ်ကိုတက်လာခွင့်ရတယ်အာမင်ပြီးတဲ့အခါမှာမပြီးသေးဘူးဒါဆိုရင်ကုန်းမြေပေါ်တော့ကုန်းမြေကလုံးတီးလေးမဟုတ်ဘူးအဲ့ဒီကုန်းမြေပေါ်မှာဖခင်ကအပင်ကိုပေါက်စေမှာအဲ့ဒါအသင်းတော်နဲ့ပတ်သက်တဲ့ prophet ပြုချက်နော်တတိယနေ့မှာလည်းကဖခင်ကပေါ်ပြနေတာဘာလို့မှလဲသိလားယေရှုခရစ်တော်တည်ဟူသောနှုတ်ကပတ်တော်လူစားတိကိုခံတဲ့နှုတ်ကပတ်တော်အဲ့ဒီလူသားယေရှုကို၃ရက်မြောက်နေ့မှာရှင်ပြန်ထမြောက်စေပြီးသူ့ရဲ့သတို့သမီးတည်ဟူသောအသင်းတော်ကိုရှင်သန်ကြီးထွားစေမယ်ဆိုတဲ့ဘုရားရဲ့ prophet ပြုချက်ဖြစ်တယ်အဲ့ဒီ prophet ပြုချက်ကဒီနေ့ကျွန်တော်ကျမဒီမှာရှိတဲ့မိသားစုတွေအသက်တာထဲမှာပြည့်စုံနေတယ်ဆိုတာမမေ့ပါနဲ့မိတ်ဆွေဒါကြောင့်ဘုရားသခင်ကသူ့ရဲ့ကြွန့်ကျင်မှုနဲ့သတို့သမီးဖြစ်တဲ့တင့်ကိုပုံဖော်ထုစစ်နေတာတင့်ကိုရှင်သန်ကြီးထွားစေချင်တာတခါလေဒီမှာကျွန်တော်ကထာဝရတဲ့ယာပိတာတရင်လို့လဲယာပိတာနောက်သုံးလာလဲယာပိတာစိတ်ချပိတာမပြီးဘူးထာဝရတဲ့ယာပိတဲ့တင်ရှင်သန်ကြီးထွားဖို့ထာဝရဘုရားလို့ရှိတယ်ကောင်းပြီဒါဆိုရင်ခုနကဤကြောက်ကိုပြန်သွားရအောင်
တင်ဒီပေတရုဖြစ် you are petros မင်းဟာကြောက်စီရခဲဖြစ်တယ်ဤကြောက်ဆိုတာဘာကိုပြောတာလဲဆိုရင်ခုနကတတရမြောက်နေ့မှာယေရှုဝေးစေကုန်းပေါ်စေအတိတ်တွေကအဲ့ဒီဤကြောက်ဆိုတာယေရှုခရစ်တော်ကိုဆိုလိုတယ်ဘာကြောက်လဲ Greece စကလုံးကိုသွားကြည့်တဲ့အခါမှာသူက petros မဟုတ်တော့ဘူး petra လို့ခေါ်တာ petra ရဲ့အတိတ်တွေကဘာလို့ဆို unmovable stone လို့ခေါ်တယ်အတိတ်တွေကရွေပြောင်းလို့ရွှေ့ပြောင်းလို့မရနိုင်တော့အောင်ခိုင်ခန့်ကြီးမားတဲ့ကြောက်တော်တော်များပြောရင်တိုက်တောင်မြေကြောင်ဒီနေ့အသင်းတော်ကိုတိဆောက်ထားတာဘယ်ပေါ်မှာမှမဟုတ်ဘူးအဲ့ဒီလွန်ခဲ့တဲ့နှစ်2000ကျော်ကျွန်တော်တို့အဖို့အလုံးကလူဇာတိကိုခံဆင်းကြွခဲ့ပြီးအသေးခံအသွေးသောအပြစ်ကိုဆေးကြောပေးပြီးတကြုံမြောက်နှံခံပြီး3ရက်မြောက်နေ့မှာရှင်ပြန်ထမြောက်တဲ့ထိုယေရှုခရစ်တော်တည်းဟူသောမလုံနိုင်အောင်ခိုင်ခန့်တဲ့ကြောက်ပေါ်မှာတိဆောက်ထားတာဘုရင်တော်ဖျားသင်ကိုစကားပြောပါစေဒါကြောင့်အဲ့ဒီဤကြောက်ဆိုတာကိုကျမ်းစာမှာကြည့်တဲ့အခါဤကြောက်ဆိုတာအဲ့ဒါပေတရုကိုပြောတာမဟုတ်ဘူးပေတရုကသာပြောရဲဆိုရင်သွားပြီဒီနေ့ဤကြောက်ဆိုတာယေရှုခရစ်တော်ကိုဆိုလိုတယ်ဤကြောက်ပေါ်မှာငါအသင်းတော်ငါရဲ့တတို့သမီးကိုငါတိဆောက်ဘုရားသခင်ဒီလိုပြောတယ်အောက်မှာကျမ်းစာကဒီလိုဆက်ပြောတယ်ထိုအသင်းကိုရဲမရဏနိုင်ငံဤတကားတို့သည်မနိုင်ရရှမသဲခရစ်ဝင်ကိုဖတ်တဲ့အခါမှာရှမသဲခရစ်ဝင်ဒီအဓိကသူကဂျူးလူမျိုးတွေကိုအဓိကဆိုလိုတယ်။ဒါကြောင့်မသဲခရစ်ဝင်ကိုဖတ်တဲ့အခါမှာဂျူးလူမျိုးတွေရဲ့ထုံနှန်းစင်လာကိုရှင်းပြတာမျိုးမတွေ့ရအောင်။တခြားခရစ်ဝင်ကျမ်းတွေမှာတချို့နေရာတွေမှာရှင်းပြတာတွေ့တယ်။ဒါပေမဲ့ရှမသဲခရစ်ဝင်မှာမရှင်းပြ။ဘာကြောင့်လဲ။အဲ့ဒီတကားနဲ့ပတ်သက်ပြီးဒီလိုပါ။အဲ့ဒီခေတ်ကာလတုန်းကသူတို့ကမြို့ရိုးတွေနဲ့နေတာ။အဲ့ဒီရှေ့အဲ့ဒီခေတ်မရောက်ခင်ဟိုရှေ့မှာလည်းမြို့ရိုးမြို့ရိုးမှာဘာရှိလဲဆိုမြို့တကားရှိတယ်။အဲ့ဒီမြို့တကားမှာဘာလုပ်လဲ။မြို့တကားမှာသူတို့ကဆိုကြမှာဆိုဒီဘက်တိုင်းပြည်ရဲ့စစ်ရေးစစ်ရာနဲ့ပတ်သက်တဲ့ຢာတွေကိုသူတို့တိုင်မင်အစီအစဉ်ဆွဲတယ်။ဒီဘက်မှာအစီအစဉ်တွေအားလုံးအဲ့ဒီမြို့တကားမှာပဲသူတို့တိုင်မင်တာမြို့တကားမှာတိုင်မင်တဲ့အတန်ကိုတချို့တယောက်ကကြားရင်ဟိုဘက်စစ်ပွဲနိုင်ပြီပဲဟဲ့လား။အတိတ်တွေကဘာလဲသိလား။ထိုအသင်းကိုမရဏနိုင်ငံရဲ့တကားမရဏဆိုတဲ့နတ်ဆိုးရဲ့လှုပ်ဆောင်ချက်နတ်ဆိုးရဲ့အစီအစဉ်အကြံစီတွေအားလုံးကိုအဲ့ဒီယေရှုခရစ်တော်အပေါ်မှာအခြေပြုတည်ဆောက်ထားတဲ့အသင်းတော်ကအနိုင်ရမယ်။အတိတ်ပဲကမရနိုင်ငံရဲ့တကားဟိုဘက်အစီအစဉ်ကဒီနေ့အသင်းတော်ယုံကြည်သူကိုအနိုင်ရစရာအကြောင်းမရှိဘူးအဲ့ဒါဘုရားသခင်ရဲ့ရွေးချက်ကောင်းပြီတတို့သမီးเจ้าကိုပြောရင်ရှမသက်ခရင်ခန်းကြီး25ကိုခြံခဲ့လို့မရပါဘူးဒါကြောင့်အဲ့ဒါလေးကိုလည်းပြောချင်ပါတယ်ရှမသက်ခရင်ခန်းကြီး25ငွေ1ကနေ73မှာဥပမာလေးတစ်ခုကိုယေရှုဘုရားကပြောထားပါတယ်ဒီနေရာမှာကျမ်းစာကဘယ်လိုစလဲဆိုရင်ကောင်းကင်နိုင်ငံတော်ဒီကားတဲ့ဘုရားရဲ့ကောင်းကင်နိုင်ငံဘာနဲ့တူလဲဆိုရင်အခုအောက်မှာဆက်ပြောပါလိမ့်မယ်။မင်္ဂလာဆောင်လူလင်ကိုတဲ့ခရီးဦးကျူပြုတ်အံ့သောငါမိခွက်ကိုကန်ယူ၍ထွက်သွားသောသတို့သမီးတစ်ချိန်နဲ့ဒီဥမာကျွန်တော်တို့ခဏခဏကြားဘူးတယ်နော်။သတို့သမီးဘယ်နှယောက်လဲဆိုရင်10ယောက်။လက်ထဲမှာပါကင်ထားလဲဆိုရင်မိခွက်တွေကင်ထားတယ်။ဘာလို့ဖို့ထွက်သွားတာလဲဆိုရင်သတို့သားလာတာကိုကျူဖို့ထွက်သွားတာ။ကောင်းပြီအငယ်နှစ်ကိုကျွန်တော်တို့ကြည့်ရအောင်။ထိုသတို့သမီး9ယောက်ပညာတည်းရှိကြ၏ငါရောက်မူကားအမိုက်ဖြစ်ကြ၏ဟာလာပြီရှိတာဖြင့်10ယောက်တည်းနှစ်ဖွဲ့ကွဲပြန်ပြီဟုတ်ပြီနော်ရှိတာဖြင့်10ယောက်တည်းဘယ်နှစ်ဖွဲ့ကွဲနှစ်ဖွဲ့ကွဲကျမ်းစာကဒီလိုပဲပြောတာတော့အဲ့ဒီ10ယောက်ထဲမှာ9ယောက်ကပညာတည်းရှိပြီး9ယောက်ကအမိုက်ဖြစ်တယ်ကောင်းပြီပညာရှိဖြစ်ခြင်းနဲ့ပညာမဲ့ဖြစ်ခြင်းကိုဘာကခွဲခြားတာပြီးတာလဲအဲ့ဒီသတို့သမီးတွေစီမှာတူတဲ့အရာလေးတွေရှိကြပြအငယ်9အထိပါကျွန်တော်တို့ဆက်ဖတ်ရအောင်အောက်ပါမလာပဲရှင်စဉ်ငါ၍အိပ်ပျော်ကြ၏ကောင်းပါပြီအဲ့ဒီသတို့သမီး10ယောက်မှာတူညီတဲ့အချက်3ချက်ရှိတယ်နံပါတ်1သတို့သမီးဖြစ်တာတူတယ်သတို့သမီးဆိုတာဘာလဲသိပါလားသတို့သမီးဆိုတာယုံကြည်သူကိုပြောတာအေဖက်1:3မှာတင်တို့ဒီလေကေတနော်မူခြင်းအကြောင်းနဲ့ရှင်တော်အေးဝင်ကလေးတရားတည်ဟူသောတမန်တော်ကိုကြားနာရ၍ထိုခရစ်တော်ကိုယုံကြည်ပြီးမှဂတိတော်နဲ့ရှင်တော်တန်ရှင်တော်ဝိညာဉ်တော်ဤတစိတ်ခတ်ခြင်းကိုခံရကြပြီလို့ကျမ်းစာကဖော်ပြဟုတ်ပြီနော်ဒါကြောင့်သင်ဟာကေတင်ခြင်းနဲ့ဆိုင်တဲ့အေးဝင်ကလေးတည်င်းစကားကိုကြားနာပြီးထိုခရစ်တော်ကိုယုံကြည်ပြီးပြီဆိုမှယုံကြည်သူယုံကြည်သူကိုပဲဖခင်ကတတို့သမီးလို့သတ်မှတ်တယ်ဘာကြောင့်လဲအဲ့ဒီယုံကြည်သူဆိုတာကိုယုံကြည်တာရှောက်ယုံနေတာမဟုတ်ဘူးယေရှုဖခင်ရဲ့အသေးခံအသွေးသွင်းခြင်းနဲ့တကြုံမြုပ်နှံခံခြင်းရှင်ပြန်ထမြောက်ခြင်းကိုယုံထားတာတနည်းအားဖြင့်ပြောရရင်ခုနက3ရက်မြောက်နေ့မှာဖြစ်တဲ့ဖခင်ရဲ့ prophet ပြုခြင်းအတိုင်းနှုတ်ကပတ်တော်ဆင်လွတ်ခြင်းကိုကျွန်တော်တို့ယုံကြည်ထားတာကောင်းပြီအဲ့ဒါပြီးတဲ့အခါမှာနံပါတ်1သူတို့ကသတို့သမီးဖြစ်တာချင်းတူတယ်နံပါတ်2ဘာတူလဲဆိုမိခွက်ကင်ထားတာလည်းတူတယ်ဆယ်ယောက်လုံးလက်ထဲမှာဘာရှိလဲဆိုရင်မိခွက်ကိုစီရှိတယ်မိခွက်ကိုစီရှိတယ်ကောင်းပြီခုနကဧပတ်1:3လေးကိုပြန်သွားခြင်းတယ်တင်တို့ဒီလဲတဲ့ကေတင်တော်မူခြင်းအကြောင်းနဲ့ရှင်တော်
ဧဝံဂေလိတရားတည်ဟုသောတမန်တရားကိုကြားနာရ၍ထိုခရစ်တော်ကိုယုံကြည်ပြီးမှအောက်ကကျမ်းစာလေးကိုပြောခြင်းနဲ့ဂတိတော်နှင့်ရှင်တော်တန်ရှင်တော်ဝိညာဉ်တော်ဤတစိတ်ခတ်ခြင်းကိုခံရကြတယ်အငယ်14မှာအဲ့အဖက်1အငယ်14မှာအဲ့ဒီဒီနေရာမှာဒီလိုပါအခုဒီမှာရှိတဲ့ကျွန်တော်တို့ကတယောက်စီတိုင်းကယေရှုခရစ်တော်ဟာကျွန်တော်ကျမကိုကယ်တယ်ယေရှုကိုယုံတဲ့အတွက်ကြောင့်ကျွန်တော်ရဲ့အပြစ်တွေစီရင်ခြင်းကနေလွတ်ရတယ်လို့လက်ခံယုံကြည်လိုက်တာနဲ့တပြိုင်နက်ဝိညာဉ်တော်ကကျွန်တော်တို့ကိုတန်းဆိုတစိတ်ခပ်လိုက်တယ် Seal of the Holy Spirit ဝိညာဉ်တော်ဆိုတာသင်ဥစရာကောင်းကြီးပေးတဲ့ခြင်းကခမဲတော်တာတော်တရှင်တော်ဝိညာဉ်တော်အဲ့တော့မှပါတယ်ဝိညာဉ်တော်မဟုတ်ဘူးကျွန်တော်တို့ရဲ့ဒီမှာကြည့်ကျွန်တော်တို့ရဲ့ဖြစ်ခြင်းအစအဆုံးကယ်တင်ခြင်းအစီအစဉ်ရဲ့အစအဆုံးကဘာမတီမရှိမီအထာဝရအတိတ်ကာလနဲ့ထာဝရအနာဂတ်ကာလတိတိုင်အောင်ရှိနေအောင်ပဲဖျားဖြစ်တယ်အဲ့ဒီဝိညာဉ်တော်ဆိုတာကောင်းပြီဒီနေရာမှာအငယ်14ကိုကြည့်တဲ့အခါမှာပိုင်ထိုက်တော်မူသောသူတို့တည်းဘုန်းတော်ကိုချီးမွမ်းခြင်းအကြောင်းနဲ့ရွေးနှုတ်တော်မူခြင်းတို့မရောက်မီကာလပတ်လုံးထိုဝိညာဉ်တော်သည်ဘာဝိညာဉ်တော်လဲသိလားခုနကယေရှုကိုယုံတယ်ဆိုတဲ့အခိုက်အတန့်မှာသင်နဲ့ကျွန်ုပ်ကိုတစိတ်ခတ်တဲ့အဲ့ဒီဝိညာဉ်တော်ထိုဝိညာဉ်တော်ဒီတဲ့ငါတို့အမွေဤစိတ်ယံဖြစ်တော်စားယံမဟုတ်ဘူးနော်ပြန်ပြောမယ်နော်ထိုဝိညာဉ်တော်ဒီငါတို့အမွေတော်ဤစားယံဝါဒီမဟုတ်ဘူးနော်စိတ်ယံ deposit တခါလေဝိညာဉ်တော်နဲ့ဝါဒီနဲ့လည်းမားနေအောင်ဝါလုံးတော်တူတယ်ဝိညာဉ်တော်နဲ့ဝါဒီကဲကောင်းပါပြီဆိုတော့ဒီနေရာမှာရှိပါအဲ့ဒီဝိညာဉ်တော်ခုနကတင်းနဲ့ကျွန်ုပ်ကိုတစိတ်ခတ်တဲ့ဝိညာဉ်တော်ကရွေးနှုတ်တော်မူတဲ့ကာလမရောက်မီကာလအဲ့ဒီအချိန်ကာလပတ်လုံးနဲ့အမွေတော်ရဲ့ဆယံ deposit ဖြစ်တယ်အရင်တော့ကကျွန်တော်တို့ကအဲ့ဒီမသိ25မှာပါတဲ့သတို့သမီး10ယောက်ကိုဖတ်တိုင်းမှာကျွန်တော်တို့ကဒီလိုထင်တယ်ဟဲ့မိုက်တဲ့သတို့သမီးက9ယောက်တင်ညာရှိတဲ့သတို့သမီးက9ယောက်ဟဲ့ဘာကြောင့်မိုက်တာလဲအမလီဟို9ယောက်ကမိကွက်တဲမှာစီမရှိဘူးအလွယ်ပြောတာမှားနေတယ်မှားနေတယ်အတိတ်ပဲကဘာကိုဆိုလို့လဲသိလားဒီနေ့ကျွန်တော်တို့ယုံကြည်သူဖြစ်ပြီဆိုတာနဲ့ဘုရားကတတို့သမီးလို့သတ်မှတ်တယ်တတို့သမီးလို့သတ်မှတ်တာနဲ့လက်ထက်မှာအခုအဲ့ဒီမသိ25မှာဘာကင်ထားကြလဲသလားမိခွက်ကိုစီကင်ထားတဲ့မိခွက်ထဲမှာဘာရှိမယ်ထင်တယ်လဲမိတ်ဆွေအဲ့ဒီခက်ကမိခွက်ထဲမှာစီရှိရဒီလိုပါဒီနေ့မှာတကြောင်ရှမသဲခရဝင်ဒီဂျူးလူမျိုးတွေရဲ့ထုံးစံကိုဂျူးလူမျိုးတွေကိုအဓိကရည်ညွှန်းတာဖြစ်တဲ့တောင်သူကမရှင်းပြအောင်ထုံးစံကိုကျွန်တော်တို့နားလည်ဖို့လိုတယ်ဒီလိုသူတို့ရဲ့မင်္ဂလာဆောင်ပွဲတည်ဒီနေ့လိုနေခင်အချိန်မှာသူတို့ဆောင်လေးမရှိဘူးမနဲ့လည်းမဆောင်ဘူးနေလည်းလည်းမဆောင်ဘယ်တော့မှဆောင်လည်းတည်းလားမျက်နေနေဝင်ပြီးသူတို့ရက်ကကြည့်ရင်မြင်ရတဲ့ခြေတလုံးပေါ်လာတော့မှမင်္ဂလာဆောင်စားဒါကြောင့်သူတို့သမီးတွေကမင်္ဂလာဆောင်မယ်ဆိုရင်ဘာယူသွားလဲတည်းလားမီးထုံးမှုအတွက်မီးခွက်ယူသွားရတယ်မီးခွက်လကားယူတာမဟုတ်ဘူးသူတို့ရဲ့ထုံးစံအရာသူတို့ရဲ့ထုံးစံအရာအဲ့ဒီညနေနေဝင်ပြီးကြဲကိုမြင်ရတဲ့အခါကျတော့မင်္ဂလာဆောင်ပွဲစတော့သူတို့ဘာလုပ်လဲဆိုရင်ကိုစီမီးခွက်ယူသွားတယ်မီးခွက်ထဲမှာလည်းဘာပါသွားလဲသလားစီပါသွားတယ်ဒါဆိုရင်ပညာရှိတဲ့သူတို့သမီးနဲ့မိုက်တဲ့သူတို့သမီးကိုခွဲခြားပေးတာဘာလဲဆိုရင်ခုနကကျွန်တော်တို့အငယ်34မှာဖတ်လိုက်ပြီမိုက်တဲ့သူတို့သမီးတို့ကလည်းမီးခွက်တို့ကိုသာယူပြီးစီကိုမယူကြအတိတ်ဘယ်ကမီးခွက်ထဲမှာစီမပါဘူးပြောတာမဟုတ်ဘူးအောက်မှာရှင်းထားတယ်ပညာတတိရှိသောသူတို့မူကားမီးခွက်နဲ့တကွလိုက်ပြောပေးပါဘူးနိုင်ပါသောစီကျကျလေးဘလို့စီဘူးနိုင်ပါတော့စီကြည့်မတူတာကအဲ့ဒါခုနကမိုက်တဲ့တို့သမီး9ယောက်လဲမိခွက်ကိုလဲယူသလိုအဲ့ဒီမိခွက်ထဲမှာတို့စီပါဒါပေမဲ့တို့မှာ extra ဘူးနဲ့ယူလာတာမရှိဘူးပညာတတိရှိတဲ့အဲ့ဒီပညာရှိတို့သမီးကြတော့မိခွက်ထဲမှာလဲစီပါသလိုတို့ကဘူးနိုင်ပါတော့စီကိုပါယူလာတယ်ဒါကြောင့်တို့ကိုပညာရှိလို့ခေါ်တာဒါကြောင့်ပြန်ပြောပေးရစေဒီဖြစ်ချက်မှာအဲ့ဒီတို့သမီးတွေမှာတူတာ၃ချက်ရှိတယ်နံပါတ်၁ဘာတူလဲတို့သမီးဖြစ်တာတူတယ်အတိတ်ဘယ်ကယုံကြည်သူဖြစ်တာတူတယ်နံပါတ်၂ဘာတူလဲမိခွက်ရှိတာချင်းလဲတူတယ်မိခွက်ထဲမှာဘာရှိလဲဆိုရင်စီရှိတဲ့စီဒီဝိညာဉ်တော်ကိုပုံဆောင်တယ်ကောင်းပြီမိခွက်ကဘာကိုပုံဆောင်လဲဆိုရင်ဗျာဒိတ်ခန်းကြီး၁အငယ်၂၀မှာရွှေမိခွက်ခုနှလုံးဤအတိတ်ဘယ်ကတဲ့အသင်းတော်ခုနှစ်ပါးလို့ကျမ်းစာထဲမှာအတိအကျပြောတယ်ဒါဆိုရင်မိခွက်ဆိုတာဘာအတိတ်ဘယ်လဲဆိုရင်အသင်းတော်ကိုဆိုလိုတာတတို့သမီးဆိုတာယုံကြည်သူကိုဆိုလိုတာမိခွက်ဆိုတာအသင်းတော်ဖြစ်ခြင်းကိုဆိုလိုတာတေချာနာတော်မှာအသင်းတော်တည်းမှာအလင်းထွန်းလင်းလာဖို့ဝိညာဉ်တော်မရှိရောမဖြစ်နိုင်ဘူးမိခွက်ထဲမှာစီမထည့်ဘဲနဲ့အလင်းမထွန်းလင်းနိုင်တဲ့ကဲ့သို့အသင်းတော်ကိုဝိညာဉ်တော်ကအတွင်းမှမမောင်းနေရင်အသေးပဲဒါဒီအဖွဲကိုပြောနေတာမဟုတ်ဘူးကျွန်တော်တယောက်ချင်းစီကိုဆိုလိုနေခြင်းဖြစ်ပါတယ်ကျွန်တော်တို့ကယုံကြည်သူဖြစ်တယ်ဖခင်ရဲ့အသင်းတော်လည်းဖြစ်တယ်အဲ့ဒီယုံကြည်သူအသင်းတော်ကိုအဲ့ဒီဝိညာဉ်တော်ကမမောင်းနိုင်ဘူးဆိုအဖေပဲတွားပြီကျွန်တော်တို့ရှေ့ဘာလုပ်ရမှန်းမသိဘူးဘာကိုဘယ်လိုလျှောက်ရမှန်းမသိဘူးဖခင်ဖွင့်ပြခြင်းလည်းဘယ်ရောက်မှန်းမသိဘူးလုတ်ပေါင်းဖခင်နဲ့ဝင်မို့ဖခင်နီးနားလေးမှာဘာကြောင့်လဲ
ဲ့ဒီဝိညာဉ်တော်ရဲ့မောင်းနှင်ခြင်းကိုကျွန်တော်တို့မမြင်တတ်လို့ကောင်းပါပြီဒါဆိုရင်နောက်တတိယတစ်ခုတူတဲ့အရာလေးမှာသင်25ကိုပြန်ပြောမယ်နံပါတ်1ဘာတူလဲဆိုရင်တတို့သမီးဖြစ်တာတူတယ်နံပါတ်2မိခွက်ရှိတာလဲတူတယ်နံပါတ်3ဘာတူလဲသိလားအိမ်ငိုက်တာလဲတူတယ်အိမ်ငိုက်တာလဲတူတယ်ဘာကြောင့်လဲသူတို့ရဲ့မင်္ဂလာဆောင်ကနေဝင်မှစတယ်မိခွက်ကိုစီယူပြီးသွားလိုက်တာဘယ်အထိလဲသလားမင်္ဂလာဆောင်လူတွေမလာဘူးမလာဘူးမလာဘဲနေစဉ်ညဖြစ်တဲ့အတွက်ကြောင့်အိတ်ရှင်တယ်တကယ်လို့မယုံကြည်သူတွေကပူတောင်းအံ့ဩစရာကောင်းတယ်အင်ဂျင်တွေပူကောင်းကြတယ်နိဗ္ဗာန်မှာတော့အိတ်နိုင်တယ်အထူးသဖြင့်တရားဟောတဲ့အချိန်တွေမှာပူအိတ်နိုင်တယ်ညမှာမဟုတ်ဘူးကဲကောင်းပါပြီဆိုတော့ဒီနေရာမှာအဲ့ဒီတရုတ်သမီးတွေကတရုတ်သားလာတာကိုစောင့်ရင်းနဲ့ဘာဖြစ်လဲဆိုရင်ငတ်၍အိတ်ပြောကြတယ်ငိုက်တာလဲငိုက်ပြီးအိတ်ပြောတာလဲတူတယ်နံပါတ်3အိတ်လဲအိတ်ပြောနေရောဒါနဲ့တကောင်ရံကိုရောက်လာတယ်ဘာကြောင့်လဲနေဝင်သွားတဲ့အချိန်ကနေစောင့်လိုက်တာမလား17နာရီထိုးလဲမလား10နာရီထိုးလဲမလား17ခွဲလဲမလားဒါနဲ့ဘယ်ရောက်ပြီဆိုတကောင်ရောက်သွားပြီစနစ်ပေါ့ကဲတကောင်ထိုးတော့လာပြီတတိုးသားလာပြီတဲ့မင်္ဂလာဆောင်လှုပ်နေလာပြီခยีဦးချိုပြုကြကောင်အန်းလို့ကြွေးကြော်ရင်ဘသူကကြွေးကြော်တယ်လို့ထင်လဲတဲ့အဲ့ဒီလေလူကထကြွေးကြော်မလားဘသူမှထမကြွေးကြော်ဘူးဒီလိုပါအဲ့ဒါလေသူတို့မင်္ဂလာဆောင်ရဲ့ထုံးစံသူတို့လူမျိုးရဲ့ထုံးစံအဲ့ဒီနေ့မှာမင်္ဂလာဆောင်ပွဲရှိတယ်ဆိုရင်မင်္ဂလာဆောင်လူလင်တတို့သားသည်သူလာတဲ့အိမ်ကနေမင်္ဂလာဆောင်ပွဲကျင်းပရနေရမရောက်တဲ့အဲ့ဈားတွေကလမ်းမှာသူကကြွေးကြော်သွားရတယ်ဒီနေ့ဟာငါအတွက်မင်္ဂလာရှိရဲ့နေ့ဖြစ်တယ်ဒီနေ့ဟာဖခင်ရဲ့ကောင်းကြီးကိုခံစားရတဲ့နေ့ဖြစ်တယ်တလန်းလုံးသူကကြွေးကြော်သွားတာအဲ့ဒီကြွေးကြော်တံကိုကြားတာအဲ့ဒီလေလူထမကြွေးကြော်ဘူးနော်တတို့သမီးပဲထကြွေးကြော်ပြီသူကသူနိုးတယ်မနိုးဘူးစိတ်ကြတခါလေးနိုးဆက်တော့မှပြန်ပိတ်လိုက်တာအကောင်းကြီးဆိုတော့အဲ့ဒီတတို့သားကကြွေးကြော်ပြီသူကကြားအောင်ကြွေးကြော်ရဲဆိုတော့အတန်ထွက်ရဒါကြောင့်ပြောတာတခါလေးမှချင်းမုန်းကုတ်ကွယ်ချင်းမှကျွန်တော်တို့ဗစက်ပိတ်ပြီးနေနိုင်တာအော်လို့မဆုံးဘူးကြွေးကြော်ပါတယ်ဆိုရင်အတန်ထွက်ရတယ်လေကဲကောင်းပြီအဲ့တော့ကြွေးကြော်တဲ့တတို့သားကကြွေးကြော်ပြီးလာတာကိုသူတို့ကြားလဲကြားရောအိမ်ငိုက်နေတာအားလုံးဆက်ရောက်လုံးဘာဖြစ်လဲဆိုရင်ထပြီးမီးခွက်တွေကိုပြင်ကြပါလေရောဒါပါကိုဆိုလို့လဲသိလားတသက်ခန်းကြီး၄ကိုကျွန်တော်တို့ချက်လောက်ကြည့်စေချင်ပါတယ်တသက်ခန်းကြီး၄ငွေ18မှာရှိပါတယ်အဲ့ဒီကျမ်းပိုက်လေးကိုဖတ်စေချင်တယ်ဒါအရေးကြီးတဲ့အရာလေးပါအခုဒီအချိန်ဟာအခုကျွန်တော်ကျမရဲ့အသက်တာထဲမှာဘာကိုဆိုလိုချင်လဲဆိုတာကိုပြောပြချင်ပါတယ်ဘုခာတက်ရှိရဲ့ချန်ချင်းတော်မလို့ဒီဘာသာတာဒီနေရာမှာဘာကိုပြောလဲဆိုရင်မိုးတိမ်ပေါ်တို့ထိုသူတို့ ਨੇ တကွချီဆောင်ခြင်းကိုခံရတယ်လို့ကျမ်းစာကဖော်ပြတယ်။တကယ်ဘုရားနဲ့အတူအစင်မပြတ်နေရမယ်။ဘာစကားလုံးနဲ့တက်လာချီဆောင်ခြင်း။တချို့ကဘယ်လိုတော့ငင်းလဲဆိုကျမ်းစာထဲမှာချီဆောင်ခြင်းဆိုတဲ့စကားလုံးကိုမတွေ့ဘူး။အဲဒီမှာကောင်းပြီ။အငယ်အခုဖတ်လိုက်တာအငယ်18ပါ။အငယ်16ကိုကြည့်ရခါမှာအဲ့ဒီချီဆောင်ခြင်းကာလမှာဘာဖြစ်မလဲဆိုတာကိုကျမ်းစာကဖော်ပြတယ်။ချီဆောင်ခြင်းကာလဒီအခုကျွန်တော်တို့ရှိမှာရှိတဲ့ကျွန်တော်တို့အသက်ရှင်ဦးတည်နေတဲ့ကာလကိုဆိုလိုပါတယ်။ကောင်းပြီအဲ့ဒီချီဆောင်ခြင်းကာလမှာဘာဖြစ်မလဲ။သခင်ဘုရားတည်တဲ့တပိုးမှုတ်ခြင်း။ကောင်းငင်တမန်မင်းအတန်ပေးခြင်း။ဘုရားသခင်ဤတပိုးတော်ကိုမှုတ်ခြင်းဒီလိုပါတေချာနာတော်မှာ။သခင်ဘုရားကကြွလာတဲ့အခါမှာတိတ်တိတ်ဆိတ်ဆိတ်နဲ့အဲ့လိုအဲ့ဒီချီဆောင်ခြင်းနဲ့ပတ်သက်ပြီးကြွလာရင်ဘယ်လိုလာမလဲဆိုသူကတပိုးမှုတ်ခြင်းကောင်းငင်တမန်မင်းအတန်ပေးခြင်း။ဘုရားသခင်တပိုးတော်ကိုမှုတ်ခြင်းဒီနေရာမှာဗျာဒိတ်ကျမ်းထဲမှာရှိတဲ့တပိုးခုနှလုံးကိုမှုတ်တာအဲ့ဒါပြောတာမဟုတ်ဘူးနော်ဘုရားသခင်တပိုးတော်ကိုမှုတ်ခြင်းတသက်ယေရှုဖခင်ရဲ့ချီဆောင်ခြင်းသည်ကြွလာတဲ့ယေရှု6ရက်မြေကြီးနဲ့မတူဘူးစက္ကန့်ခန့်မိတ်နဲ့မတူတာကိုပြောတာပါမြေကြီးနဲ့မတူဘူးသူကမိုးတိမ်ပေါ်ကချီဆောင်ပြီးအပေါ်ကိုဒီလိုသွားမှာဗျာဒိတ်ခန်းကြီးလေးကဆိုလိုရင်းရအပေါ်တို့အထက်ရက်တို့တက်လို့အပေါ်တို့တက်လို့အပေါ်ကနေမိုးတိမ်ပေါ်ကိုချီဆောင်မယ်ခုနကအငယ်16နဲ့မှာဖတ်ပြီးပြီကောင်းပြီဒါဆိုရင်ဘာကိုပြောနေတာလဲအဲ့ဒီမင်္ဂလာဆောင်လူလင်မင်္ဂလာဆောင်တတို့သားကလာတဲ့အခါမှာမင်္ဂလာဆောင်တဲ့နေရာကိုလာတဲ့အခါမှာဘယ်လိုလာလဲသိလားကျွေးကြော်အတန်ပေးပြီးလာတာအဲ့တော့မှခုနကငိုက်ကြီးအိတ်ပြောင်နေတဲ့တတို့သမီးတွေကထပြီးမီးခွက်ကိုပြင်ကြပါလေရောကျန်းစာကိုကြည့်တဲ့အခါမှာခုနကမိုက်တဲ့တတို့သမီးတွေကမီးခွက်ပဲယူတယ်မီးခွက်ထဲမှာပါတဲ့စီရောရှိတယ်ဒါပေမဲ့သူတို့ကဘူးလိုက်ပါတဲ့စီကိုမယူဘူးမယူတဲ့အခါမှာအိတ်ပြော်တယ်မင်္ဂလာဆောင်သူတို့သားတကောင်ချိန်မှလာတယ်အိတ်နေရာကနေထပြီးမီးခွက်ကိုထပြင်တယ်ဘာပြောလဲဆိုတော့ပြင်တဲ့အချိန်မှာသူတို့စီမရှိတော့ဘူးလေစီမရှိတဲ့အခါမှာဘီနာကလူကိုပြောတယ်ဟေးတကယ်ချင်းအားကိုလည်းစီနေနေချီးစမ်းပါဒီနေ့ကျွန်တော်တို့စကားအရငါ့ကိုစီနေနေချီးစမ်းပါဟဲ့နေ့မှာဘူးနဲ့ပါလာပဲငါ့ကိုနည်းနည်းချီးစမ်းပါတော့ချီးတယ်ဒေချာနာတော့မှာစီဆိုတာဝိညာဉ်တော်ကိုပုံဆောင်တယ်ဝိညာဉ်တော်နဲ့ပတ်သက်ပြီးရှယ်ယာခွဲလို့မရဘူး။ဝိညာဉ်နဲ့ပတ်သက်ပြီးရှယ်ယာခွဲလို့မရဘူး။ဒီလိုပါတခါလေးမှကျွန်တော်တို့ကထင်တာအမလီအဲ့ဒီဆရာတိတ်ကိုဘိတ်တိတ်ရှိတာ။ဆွတ်တောင်းခံရင်ဆွတ်တောင်းခံတာမပါဘူးနော်။ဆွတ်တောင်းခံတယ်ဆိုတာရှိတဲ့ဘိတ်တိတ်အားလုံးကို transfer ဟိုတရုတ်ကားထဲလို့အတွင်းအားသွင်းမိတာမဟုတ်ဘူး။
တကယ်တော့ဗိသိက်စုကျေးဇူးတော်ဆိုတာထာဝရဘုရားလက်တော်ကလာတယ်လို့တိရောထဲမှာအတိအကျပေါ့ဗျာထာဝရဘုရားထံကပဲဗိသိက်စုကျေးဇူးတော်စီစဉ်လာတာလူစီကမစီစဉ်ဘူးလူကကြားကံအနေနဲ့ပဲလှုပ်ဆောင်ပေးတာဒါကြောင့်ဆိုလိုချင်တာကလေလူတိုင်းလူတိုင်းကိုဘုရားသခင်ကသူ့ရဲ့အကြံစီနဲ့မတူညီပဲဘုရားဖန်ဆင်းထားတာတင်းအတွက်ဘုရားပြင်ဆင်ထားတဲ့အရာသူများနဲ့တူမှာမဟုတ်ဘူးတူအောင်ကြိုးစားရင်သာမားနေတာမတူမတူဒါကြောင့်ဆုတောင်းပေးပါဆိုဆုတောင်းပေးလို့ရတယ်ဒါပေမဲ့ကိုယ်မှာရှိတဲ့ဝိညာဉ်တော်ရဲ့ပမာဏကိုဒီတိုင်းလွဲပေးလို့မရဘူးရှယ်ယာချီးလို့မရဘူးငါနည်းနည်းပေးသူ့နည်းနည်းပေးယော့ယော့ယော့ဒါလုပ်ခွင့်မရှိဘူးလူစီမှာလုပ်လို့မရဘူးဒါနဲ့အခု US မှာ state မှာနာမည်ကြီးနေတဲ့ဆရာတယောက်တကယ်လည်းသူ့ဘုရားသခင်သုံးပါတယ်ကျောင်းစာသင်တဲ့နေရာမှာဒါနဲ့အဲ့ဒီဆရာစီမှာလူတွေကလာပြီးဆုတောင်းခံတယ်မှာအဲ့ဒီဆရာပြန်ပြောတဲ့စကားလေးကိုကျွန်တော်အမှတ်ရတော့ပြန်ပြောလဲဆိုဆုတောင်းပေးပါဆုတောင်းပေးပါဆရာလို့ပြောတဲ့အခါမှာသူကပြန်ပြောတယ်ဆုတောင်းပေးမယ်တဲ့ဒါပေမဲ့ခဏလေးနားထောင်ပါဦးတဲ့ဘယ်လိုဆုတောင်းပေးခြင်းလဲဆိုရင်ခင်ဗျားတို့အိမ်ပြဿနာတက်ပါစေခင်ဗျားသားသမီးတွေဒုက္ခရောက်ပါစေခင်ဗျားတို့အိမ်တအိမ်နဲ့ကွက်ပြီးမီးဖြတ်ခံရပါစေရေပြတ်ပါစေ gas line မလာပါစေနဲ့ဟုတ်ပြီနော်ပြီးတော့သူဆက်မေးတယ်တန်လွင်စီတပူးကိုဘယ်လောက်တန်လဲသိလားတဲ့အောက်ကလူတွေလည်းပြန်ပြေးတယ်ဟာတဲ့တပူးကို5ဒေါ်လာလောက်ပဲတတ်ပါတယ်ဟုတ်တာပေါ့တဲ့ခမင်း5ဒေါ်လာပဲတန်တယ်ပြောမှာပေါ့ခမင်းတန်လွင်စီမှမဟုတ်တန်လွင်သီးမှမဟုတ်တာအတိတ်တွေကပါလေဒီလားတန်လွင်စီ5ဒေါ်လာနဲ့တပူးကိုရဖို့အတွက်တန်လွင်သီးအနေနဲ့စဉ်းစားရင်သူတော်တော်ဖုတ်ခပေးခဲ့ရတာဒီလိုနားလဲစေချင်တာဘူးနိုင်ပါတော့စီဆိုတာရှယ်ယာခွဲလို့မရအောင်ဆရာပေးပါဟိုဆရာပေးပါဒီဆရာပေးပါပေးလို့မရဘူးတင်ကိုယ်တိုင်အသက်တာထဲမှာခုနကကဘာဦးချန်ခန်းကြီးနှစ်မှာလိုမျိုးဖခင်ရဲ့ကျွမ်းကျင်မှုအဖြစ်တော်နဲ့တိဆောက်ခြင်းကိုခံယူမှအဲ့ဒီတိဆောက်ခြင်းထဲမှာချိုးဖဲ့ခြင်းတွေပါတယ်ဘာကြောင့်လဲဆောက်တယ်ဆိုတာလာတယ်များအကုန်လုံးကိုလာခဲ့ဟိုမရှိမတူရှိမညီတဲ့တက်တဲ့အကုန်လုံးအိမ်ထဲထည့်ဆောင်ရင်အိမ်လည်းပုံပြတ်ပန်းပြတ်ဖြစ်သွားမှာဘာလို့ ਆ လဲသိလားအိမ်တစ်လုံးတက်တက်ရိုက်ရိုက်အဆောက်အဦတစ်ခုပုံပေါ်လာဖို့စောက်တဲ့သူကဘာလို့ ਆ လဲဆိုသူ့ရဲ့ကျွမ်းကျင်မှုနဲ့လူတာကိုဖြည့်ပူတာကိုဖြတ်ရတယ်ဒါကြောင့်ယုံကြည်သူအသက်တာမှာတစ်ခါလေမှာဘုရားသခင်ပူတာကိုဖြတ်တဲ့ကာလတွေရှိတယ်တစ်ခါလေဘုရားသခင်လူတာကိုဖြည့်တဲ့ကာလတွေလည်းရှိတယ်ဒီတော့ဒီလိုစုမတောင်းစီကြုံဘုရားသခင်ကျွန်တော်ကျမလေးငငယ်လေးတွေကချူကြတယ်စုံစမ်းနောက်ချက်ချင်းဆိုလဲခံနိုင်မှာမဟုတ်ဘူးယေရှုပြုပြီးစုံစမ်းနောက်ချက်ချင်းဆိုရင်မလုပ်ပါနဲ့ဘယ်တော့မှစုမတောင်းပါနဲ့ဘာကြောင့်လဲအဲ့ဒီဘုရားသခင်ရဲ့ဆံမွေးပွဲတွေတင့်ကိုယဉ်ကျေးစေတာဘုရားသခင်ရဲ့ဆံမွေးပွဲတွေဘုရားစီကလာတဲ့တင့်ကိုဖြတ်တန်းစေတဲ့ခက်ခဲခြင်းတွေတင့်ကိုတာ၍ခိုင်ခံ့စေတယ်တင့်ကိုပို့ပြီးချမ်းမတန်ဆွမ်းစေတယ်မင်းတို့ဘုရားတင့်ကိုစကားပြောပါစေကောင်းပြီဒါကြောင့်မလို့အဲ့တော့ဘုရားရဲ့တွင်တင်မှုတွေကနေတန်လွင်ပြီးကဲ့သို့ဘုရားရဲ့ပြုပြင်ပုံသွင်းခြင်းကကျွန်တော်ကျမကိုဖိတဲ့အခါမှာဘာထွက်လာရသလားစီထွက်လာတာဟာလေလုယာအဲ့ဒါကိုဆိုလိုချင်တယ်ဒါကြောင့်ဒီနေရာမှာပညာရှိတဲ့သူတွေကပြောရတဲ့စကားတိတ်ရှင်းတယ်တိတ်ကြိုက်တယ်ဗျာအဲ့ဒီနေရာမှာဘာကြောင့်လဲပညာရှိတဲ့သူတွေပြောတဲ့စကားဒီလိုပါဒီလိုပါသူကလာချီးတဲ့အခါမှာတငယ်ချင်းငါ့ကိုလည်းချီးတယ်ငါတို့ကမလို့သတို့သမီးဖြစ်တာလည်းဒီမှာချင်းနေ့စီမှာလည်းမိကွက်ငါ့စီမှာလည်းမိကွက်အခုပြဿနာဖြစ်နေတာကဘာလဲသလားသတို့သားလာနေပြီမိကွက်ထပ်ပြင်တော့အထက်မှာစီမရှိတော့ဘာအလင်းမှမထွက်ဘူးလေအဲ့တော့ဘာလို့လဲစီချီတယ်ငါချီပါအဲ့တော့ဟိုလူတွေကပြန်ပြောတယ်ငါရောက်ကဟဲ့နင်တို့နဲ့ငါတို့အတူသုံးဖို့ဆိုရင်စီမလောက်ဒီချမ်းတော့မှာဒါဆိုရင်အခုအသက်တာထဲမှာကျွန်တော်တို့ပုံပေါ်နေပြီဘာပုံပေါ်လဲသလားဘူးနိုင်ပါတော့စီရှိတဲ့ပညာရှိသတို့သမီးတွေဖြစ်ဖို့လိုတာဒါဆိုရင်ဘူးနိုင်ပါတော့စီရှိဖို့ဘာလုပ်ကြမလဲစီရောင်းတဲ့သူရှိတဲ့နေရာကိုသွားဝဲပါဘေးသားလူကိုပြောရအောင်မိတ်ဆွေကြည်ကြဲလေးပြောမိတ်ဆွေဘူးနိုင်ပါတော့စီရှိဖို့ဆိုရင်စီရောင်းတဲ့သူစီမှာတော့ဝယ်ပါ။အာမင်။ကျွန်တော်တို့ကရန်ကုန်မှာကျွန်တော်မင်းနစ်ထရီကတစ်နှစ်မှာ3လကျွန်တော်တို့တင်နန်းဖွင့်လေးရှိတယ်။ School of Glory လို့ခေါ်ပါတယ်။အဲ့ဒီတင်နန်းမှာကျွန်တော်တို့ entrance ဝင်ခွင့်မေးခွန်းလုပ်ထားတယ်အဲ့ဒီမှာဝင်ခွင့် entrance ပြီး interview ဖြေရတယ်။ဒါနဲ့အဲ့ဒီ interview ထဲမှာမှားမှန်မေးခွန်းလေးတစ်ခုကျွန်တော်တို့ထည့်ထားတယ်မှတ်မှတ်ရရပါ။ဒီလိုပါမေးခွန်းကကိုယ်ွယ်ချင်းဆိုဒီမှာအဖို့ခပေးစရာမလိုပဲကျေးဇူးတော်တသက်အားဖြင့်လှူဆောင်နိုင်သောအရာဖြစ်သည်။ဒါပြမနော်။ကိုယ်ွယ်ချင်းဆိုဒီမှာအဖို့ခပေးစရာမလိုပဲကျေးဇူးတော်တသက်အားဖြင့်လှူဆောင်နိုင်သောအရာဖြစ်သည်။ဖတ်တဲ့လူကဖတ်တယ်ဖြေတဲ့လူကျွန်တော်တို့ကနာလူတွေအများကြီးဖြေတာတွေ့ဘူးတော့ဒါနဲ့တော့ဖတ်ပြီ။နံပါတ်1စတွေ့တဲ့စကလုံးကဘာလဲဆိုကိုယ်ွယ်ချင်းဟာကိုယ်ွယ်ချင်းဆိုတာဘာလဲဒီနေ့မှာတိတ်ခက်စားနေတဲ့စကလုံးကိုယ်ွယ်ချင်း ပြီးတဲ့အခါမှာပါလာတော့တလားကိုယ်ွယ်ချင်းဆိုမှာအဖို့ခပေးစရာလိုတိတ်ကြိုက်သွားပြီ။အလကားရရင်ရီတော်နှစ်ခွက်တောက်တဲ့မျိုးစားဒါကြောင့်မလို့ဗာလဲဆိုရင်အဖို့ကပေးစရာမလိုပဲတိတ်ကြိုက်သွားပြီနောက်မှဆက်တဲ့စကလုံးကကျေးဇူးတော်တတအားဖြင့်ဟာအခုအသက်ရှင်နေတာဘာကာလာကျေးဇူးတော်ကာလာဒီတော့ဗာဖြစ်ရတယ်လားမှန်ပေးချာနာတော့ပါဘုရားသခင်ကိုကိုးကွယ်ခြင်းသည်အဖို့ခပေးဖို့လိုတယ်အဖို့ခပေးဖို့လိုတယ်
ဖိုးခါကဘာကိုဆိုလို့လဲအဲ့ဒီအဖိုးခါဒီအဲ့ဒီတခင်အဲ့ဒီဖျားအဲ့ဒီကျွန်တော်ကိုကယ်တဲ့ပိုင်ရှင်ကိုချစ်ကြောင်းနဲ့ဆာငတ်ကြောင်းကိုပြတဲ့တသက်ဖြစ်တယ်အတူပြောပါမယ်အဖိုးခါပေးတယ်ဆိုတာဆာငတ်ချင်းရဲ့တသက်ပါဖျားသခင်ကိုမဆာငတ်တဲ့သူကဘယ်တော့မှအဖိုးခါမပေးဘူးအဖိုးခါပေးပါလို့ပြောရင်အဲ့ဒီကာလလောက်သူ့အတွက်စိတ်ပြက်စရာကောင်းတာမရှိဘူးဒါပေမဲ့ဖျားသခင်ကိုဆာငတ်တဲ့သူတိုင်းဒီအဖိုးခါပေးလို့ကြတယ်ဘာကြောင့်လဲဆာငတ်လို့ဒီနေရာမှာကျမ်းစကားကပြောတယ်ပညာရှိတဲ့သူတို့သမီးတွေကစီရောင်းသောသူရှိရသူတွားရီဝဲဝဲတယ်ဆိုတာအလကားတောင်းခိုင်းတာမဟုတ်တွားရီတောင်းကြလို့မပြောဘူးတွားရီချီးကြလို့မပြောဘူးဘာလို့ခိုင်းလဲသလားတွားရီဝဲကြလို့အတိတ်တွေကအဖိုးကပြီးခိုင်းတာအဲ့တော့ခုနကပညာရှိတဲ့သူတို့သမီးတွေကအဲ့ဒီစကားပြောတဲ့ကမှာကဲတွားတဲ့စီရောင်းတဲ့သူစီမာတဲ့ကိုသုံးဖို့တွားဝဲပါလို့ပြောလဲပြောအငဲတစင်မှာဘာလို့ပြောသလားမိုက်ပြတ်သူတို့သမီးတွေထွက်သွားတယ်ထို့သူတို့ဒီစီဝဲတွားသည့်အခိုက်တယ်သူတို့တွားဝဲတယ်တော်ဝင်ကမှာဘာဖြစ်လဲဆိုရင်မင်္ဂလာဆောင်လူလင်သည်လာရွေးတဲ့အသက်ရှိသောသူတို့သမီးတို့သည်လူလင်နှင့်အတူပွဲသို့ဝင်ကြပြီးလင်တကားကိုပိတ်ထား၏။တောင်းဝယ်ဆိုတော့တောင်းဝယ်တယ်ဗျာ။တောင်းဝယ်တယ်ဝယ်တယ်တောင်းဝယ်တယ်။ကဲဝယ်ပြီဝယ်တော့ဘာဖြစ်လဲဆိုချန်ခဲ့တဲ့လူနဲ့အထဲမှာမင်္ဂလာဆောင်လူလင်နဲ့ပွဲချင်းပပြီးတကားပိတ်ထားတဲ့ဝယ်ပြီးပြန်လာတယ်။တကားခောက်တယ်။အရှင်းရှင်းအဲ့ဘယ်သူလဲကျမတို့ပါဟိုမှာစီကုံသွားလို့တွားဝယ်တာဗာပြောလဲဒီလားအေးအေး sorry sorry နော်ပိတ်ထားတာပြန်ဖွင့်မဖွင့်မဖွင့်ဒီကျွန်တော်ကမှဝဉကြီးရတယ်မှာ discount မရှိဘူးဝဉကြီးရတယ်မှာ discount မရှိဘူး discount ကိုပြောရင်ကျွန်တော်တို့ကတိတ်သဘောကြတယ်ဟဲ့စင်ကူမှာပါလဲ Chinese New Year discount ဆိုရင်ရအောင်ပြည်ပြီးဝယ်လိုက်မှာဘဒုတ်ကနေဂျူရောင်းအီးစီပါလဲဂယူမဆိုင်ဘူးတန်းသွားပြီးဝယ်တာဒါတော့ဟိုဘက်ထိပ်ဒီဘက်ထိပ်နော်ကိုကိုကိုပြောတာပါယူတော့ဆိုလို့ကျန discount ဆိုရင်တိတ်တဘောကြတာတိတ်ချာနာတော့ဝင်ញင်ရေးရတယ်မှာ discount မရှိဘူးဒါတော့ဒီလိုနားလဲစေချင်တယ်တင်းအနေနဲ့ discount ချတဲ့တရားဟောချက်ကိုကြိုက်နေတယ်ဆိုရင်တင်းရဲ့ဝင်ញင်ရေးရတာတတိထားဖို့လိုနေပြီဖေယားကဘယ်မှာ discount ကြအမလီ sorry နော်ငါပိတ်ထားတာနင်တို့မှမသိလို့မဖွင့်ပေးဘာပြောရတယ်လားမင်းတို့ကငါအလင်းမသိဘူးဟာချိန်မတော်မှစီသွားဝယ်ပြီးပြန်လာတယ်ဝယ်လို့ရတယ်နော်ပြန်လာတယ်ဟိုမှာရောက်တဲ့ခါမှာဘာဖြစ်လဲဆိုရင်အထဲကပြောတဲ့စကားတန်းအားတက်စရာပဲမင်းတို့ငါမသိတယ်ဘာလို့မတန်းတကားလေးဝချိုးပြပြီးဝင်လိုက်မလားဟိုတန်လိုက်မှာဒီတိုင်းမှာဘယ်မှတိုင်လို့မရဘူးအဲ့ဒါကုကိစ္စနဲ့အခုပဲတေချာနာတော်မှာစီဆိုတာဖုတ်ခါပြီးဝယ်ရတာဘယ်ချိန်မှလဲဒီလားမင်္ဂလာဆောင်တတူတာမလာခင်အချိန်မှလာတော့မှဝယ်မလားရတယ်သွားဝယ်လို့ရတယ်ဒါပေမဲ့တေချာနာတော်မှာအတောင်ခွေးတန်ဆိုရင်တင်သုံးသောင်းပေးရမယ်ဒါလေးကျန်းထဲမှာကြည့်တဲ့အခါမှာဘေးတန်ကြီးကာလ9နှစ်ဆိုတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်အဲ့ဒီဘေးတန်ကြီးကာလ9နှစ်ထဲမှာကျန်းစာကိုကြည့်တဲ့အခါမှာဘာတွေရှိသေးလဲဆိုယုံကြည်သူတွေရှိနေသေးတာတွေ့ရတယ်ဘေးတန်ကြီးကာလ9နှစ်ထဲမှာဒါဆိုရင်ဒီကျန်းစာထောက်မှာအဲ့ဒီဘေးတန်ကြီးကာလထဲမှာအကယ်၍ဒါကျွန်တော်တို့ရောက်သွားမယ်ဆိုရင်အဲ့ဒီအခုပေးရမယ့်အဖိုးခါထက်သာ၍ကြီးတဲ့အဖိုးခါကိုပေးရဖို့ရှိတယ်ဒါမဲ့အခုအဲ့ဒီလူသားမင်္ဂလာဆောင်လူလင်မကြွလာခင်ကာလမှာကျွန်တော်ကျမကဖျားကိုချစ်ဆာငတ်ပြီးအဖိုးကပေးခြင်းနဲ့အသက်ရှင်နေဆိုရင်ကျွန်တော်တို့မှာဘူးနိုင်ပါသောစီရှိတာပါလိမ့်မယ်အဲ့ဒီဘူးနိုင်ပါသောစီကဘာဖြစ်စင်လဲဒီလားမင်္ဂလာဆောင်တတုသားလာတဲ့အချိန်မှာသင်အိပ်ပျော်နေတာဖြစ်ကောင်းဖြစ်ပါလိမ့်မယ်တခြားလူလည်းအိပ်ပျော်တာသင်လည်းအိပ်ပျော်တာပေါ့ဒါပေမဲ့သင်ရဲ့မိခွက်ထဲမှာချစ်ချင်းကောက်ဖြည့်လိုက်လို့ရတယ်ဘာကြောင့်လဲသင်မှာဘူးနိုင်ပါသောစီရှိလို့ဘုရင်တော်ဖျားသင်ကိုစကားပြောပါစေပညာရှိတဲ့သူတို့သမီးနဲ့မိုက်တဲ့သူတို့သမီးကိုအတိတ်ကပိုင်းခြားပေးတာဘူးနိုင်ပါသောစီဖြစ်တယ်ခုနကအေဖက်တက်ဆက်သုံးမှာအဲ့ဒီအေဝေလီတရားတည်သူတော်တမန်တော်ကိုကြားနာပြီးယေရှုကိုယုံကြည်ပြီးတဲ့အခါမှာတန်ရှင်းသောဝိညာဉ်တော်ကတစိုက်ခတ်တယ်တစိုက်ခတ်တယ်ဆိုတာဝိညာဉ်တော်ကိုရတာဝိညာဉ်တော်ကိုရတယ်ဆိုတာစီမိခွက်ထဲမှာဖြည့်ထားတာတေချာနာတော်မှာအဲ့ဒီမိခွက်ထဲမှာဖြည့်ထားတဲ့ယုံကြည်ဂါဇကာလတုန်းကရထားတဲ့စီသည်မင်္ဂလာဆောင်လူလင်သူတို့သားလာတဲ့အချိန်ထိမလောက်ဘူးဝိညာဉ်တော်ပြတင်ကိုစကားပြောပါစေဒါကြောင့်ဒီလိုနားလဲစီစဉ်တယ်ဒီနေ့ကာလမှာဘုရားသခင်ပါလုပ်နေတယ်ဘုရားသခင်ဒီသူ့ရဲ့အသင်းတော်သူ့ရဲ့တတော်သမီးဖြစ်တဲ့ယုံကြည်သူကိုသူ့ရဲ့ကျွမ်းကျင်မှုသူ့ရဲ့အဖြစ်တော်သူ့ရဲ့ညံတော်သူ့ရဲ့တကိုးတော်အချုပ်ပြောမယ်ဗျာသူ့ရဲ့ဝိညာဉ်တော်နဲ့ပုံသွင်းနေတယ်သူ့ရဲ့ကျွမ်းကျင်မှုနဲ့ထူးဆင့်နေတယ်အဲ့ဒီကာလကိုသင်ကဒီလိုပါယေရှုခရစ်တော်ဟာအရှင်သခင် Jesus is my Lord လို့ပြောပြီးတခြားချိန်တွေမှာဘာဘာဘယ်ဘယ်တခြားအရာတွေကကိုယ့်ရဲ့အရှင်သခင်ဖြစ်မှန်းမသိဖြစ်နေတယ်ဆိုရင်အဲ့ဒါစဉ်းစားဖို့လိုတယ်အဲ့ဒီအရှင်သခင်ရဲ့လှုပ်ဆောင်မှုမှန်သမျှကိုဒီနေ့ကျွန်တော်ကျမကလက်ခံပါမယ်ကျွန်တော်ကျမဝန်ခံပါမယ်လို့တင့်အသက်တာကိုဖျားလက်ထဲမှာအနံ့ရင်တင့်အသက်တာကိုဖျားပြုတ်ပြင်ခြင်းတွေကနေဘူးလိုက်ပါတော့စီကိုဖြစ်စေလိမ့်မယ်ဒီနေ့တင့်ဖျားကိုချစ်လျက်
ဖျားကိုယူသိလေးမြတ်လေးကတင့်ရဲ့မတ်တရက်ချင်းနဲ့အဖိုးကပဲချင်းတမီးရဥမာပြောတာပါတခါလေးမှကျွန်တော်တို့ကဘာဖြစ်လို့မတ်တရက်ခိုင်းနေကြလဲဖျားကြောင်ဆိုတော့ထိုင်ကုန်နဲ့ဒါလာလေးထိုင်ကုန်ဆိုတော့ထိုင်ဖို့မဟုတ်ဘူးလားခဏခဏမတ်တရက်ရက်ခိုင်းနေညောင်းနေပြီဒီကြမ်းတော့ပါမတ်တရက်တာဘာကြောင့်လဲအဲ့ဒီဖျားကိုချစ်လို့ဖြစ်တယ်ထို့ကျွန်တော်တို့ကိုးကွယ်တဲ့ဖျားကိုချစ်လို့သူ့ကိုစာငတ်လို့အဖိုးခပေးတဲ့စိတ်ဆန္ဒနဲ့ကျွန်တော်တို့မတ်တရက်တာအဲ့ဒီຢာတွေအားလုံးကဘာဖြစ်စီလဲတဲ့လားတင့်အတ္တတာကိုဘုရားရဲ့ပုံသွင်းခြင်းကိုလက်ခံတယ်ဆိုတဲ့အကြောင်းတင့်အတ္တတာမှာပုံပေါ်လာစီတယ်အတိတ်ဘက်ကဘူးနိုင်ပါတော့စီကိုတင်စုနေတာဒါကြောင့်ပြောပြရစီအဲ့ဒီချီဆောင်ခြင်းကာလမရောက်ခင်အခုအချိန်ကနေစကျွန်တော်တို့ဘုရားကိုချစ်တဲ့စိတ်နဲ့အဖို့ကပြရအောင်ထိုသခင်ညွန်တဲ့လမ်းမှာထိုသခင်ရဲ့ဥဆောင်မှုနောက်ကိုကျွန်တော်တို့လိုက်ပြီးထိုသခင်ရဲ့ပမာဏတူပွားခြင်းအလုံးကအဲ့ဒီသခင်ကိုအခွင့်ပေးတော်သူများဖြစ်ပါစီဝိညာဉ်တော်ဘုရားကဒီနေ့ကျွန်တော်တို့ရောက်စီတိုင်းကိုပြုပြင်နေတာဖြစ်ပါတယ်တခင်ကကျွန်တော်တို့နဲ့အတူပွဲဝင်ကြတာတတို့သမီးဖြစ်ရတဲ့ရည်ရွယ်ချက်ကဘာသလားတတို့သားနဲ့အတူတကွပွဲဝင်ဖို့ပဲပွဲမှာမဝင်ရဘူးဆိုရင်ဘာလို့မှမသိတော့ဘူးအဲ့ဒီဝစ်စုံကြီးနဲ့လက်ထဲမှာလည်းမီးခွက်ကြီးနဲ့ဘာလို့မှမသိဘူးထိုင်ကုန်ဖို့ပဲရှိတယ်ဝိညာဉ်တော်ဘုရားတင့်ကိုစကားပြောပါစေဒါကြောင့်လို့ဒီကျမ်းမလေးကျွန်တော်တို့ဒီကွာဝင်ခံပြီးတော့နှုတ်ကပတ်တော်ကိုအဆုံးသတ်ရအောင်ကျွန်တော်ကလိုက်ဆိုပြပါတင်းဒီပေထရုဖြစ်ဤကြောက်ပေါ်မှာငါအသင်းတော်ကိုငါတည်ဆောက်မည်ထိုအသင်းကိုမရဏနိုင်ငံဤတကားတို့သည်မနိုင်ရာအရောက်စတဲ့ကိုနှုတ်ကပတ်တော်နဲ့ဖခင်ခင်စကားပြောပါစေ